ပါရှင်ဒီနေ့ဖေဖော်ဝါရီလ15ရက်နေ့အတွက်တန်လွင်ဖတ်သတင်းဌာနရဲ့နေ့စဉ်သတင်းအစီအစဉ်တွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီသတင်းအစီအစဉ်ကို YouTube Channel ကနေလည်းကြည့်ရှုနိုင်ပါပြီကျမကရှင်မဲမှာဒီနေ့တင်ဆက်ပေးမယ့်သတင်းတွေကတော့ရှမ်းမြောက်ကခရိုင်အေတပ်စခန်းကိုစစ်ကောင်စီကလေကြောင်းကနေတိုက်ခိုက်ခဲ့တယ်လို့ဒေသခံတွေပြောတဲ့သတင်းစစ်ကောင်စီရွှေကောက်ပွဲမှာမှတ်ပုံတင်ဖို့လျှောက်တဲ့ပါတီတချို့ရှိလာတဲ့အခြေအနေကတားမှာနေအိမ်900နီးပါးမီးရှို့ခံရတာကြောင့်ဒေသခံ3000ကျော်ထွက်ပြေးနေရတဲ့ဖြစ်စဉ်တောင်ကုန်းရဲစခန်းကရဲအုပ်တအူကိုစစ်ကောင်စီဖမ်းဆီးလိုက်တဲ့တဲ့တင်တောဝက်ဘော်လုံးအတင်းတဲ့ကလူငယ်တအူတေဆုံးခဲ့တဲ့အကြောင်းဒါတွေကိုတင်ဆက်ပေးသွားပါမယ်ရှင်ရှမ်းပြည်နယ်မြောက်ပိုင်းမူဆယ်နန်းဖက်ကပြည်တော်စုလမ်းပေါ်မှာရှိတဲ့ခုံမုံရွာအနီးက KIA တပ်ရင်းကိုတပ်စခန်းကိုစစ်ကောင်စီကမနေ့ကလေကြောင်းကနေပစ်ခတ်တိုက်ခိုက်ခဲ့ပြီးဒီနေ့ဖေဖော်ဝါရီလ15ရက်နေ့မှာတိုက်ပွဲတွေဆက်ရှိနေတယ်လို့ခုံမုံရွာဒေသခံတအူးကပြောပါတယ်စစ်ကောင်စီတပ်တွေဟာမနေ့ကလေကြောင်းကနေအ ਨੇ ဆုံး3ချိန်တိုက်ခိုက်တာမြင်ရတယ်လို့နန်းဖက်ကစစ်ကောင်စီတပ်စခန်းကနေလည်းလက်နက်ကြီးပစ်ကူတာတွေရှိတယ်လို့ဒေသခံတွေကပြောတာပါ KIA တပ်မဟာ6တရင်ကိုရှိရာခုံမုံရွာအရှေ့ဘက်မှာ6ရက်ဆက်တိုက်တိုက်ပွဲဖြစ်ပွားခဲ့ပြီးခုံမုံရွာနဲ့အနီးအနားကဒေသခံတချို့ကတော့ကြိုတင်တင်းရှောင်နေကြတယ်လို့သိရပါတယ်ရှမ်းမြောက်ကွတ်ခိုင်မြို့နယ်ကွတ်ခိုင်မူဆယ်လမ်းမိုင်းပေါ်က KIA တပ်မဟာ6တရင်ကို800ခုံမုံရွာအရှိဘက်ဖခက်နဲ့နန်းပလွန်ရွာဘက်မှာကချင်လွတ်မြောက်ရေးတပ် KIA နဲ့စစ်ကောင်စီတပ်တို့အကြားပြီးခဲ့တဲ့ရက်ပိုင်းကလေးကတိုက်ပွဲတွေရှိနေခဲ့တာဖြစ်ပါတယ်ရှင်စစ်ကောင်စီလက်အောက်ခံရွှေကောက်ပွဲကော်မရှင်ကပြီးခဲ့တဲ့သတင်းပတ်တွေမှာအတည်ပြုကြေညာလိုက်တဲ့နိုင်ငံရေးပါတီတွေမှတ်ပုံတင်ခြင်းဆိုင်ရာနေဥပဒေအသစ်တွေအောက်ကနေမပုံတင်ဖို့နဲ့ပါတီထူထောင်ဖို့လျှောက်ထားတဲ့ပါတီ၄ခုအထိရှိလာပြီလို့သိရပါဗျ။ပါတီဆက်လက်တည်ထောင်ခွင့်နဲ့မပုံတင်ခွင့်တင်တဲ့ပါတီက၂ပါတီ။နိုင်ငံရေးပါတီတည်ထောင်ခွင့်ပေးဖို့လျှောက်ထားတဲ့ပါတီက၂ပါတီရှိတယ်လို့ရွှေကောက်ပွဲကော်မရှင်ဘက်ကထုတ်ပြန်ပါဗျ။အဲ့ဒီပါတီတွေထဲမှာပြည်ထောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီနဲ့မြန်မာပြည်သူ့ဒီမိုကရက်တစ်ပါတီ MDP တို့ကပါတီဆက်လက်တည်ထောင်ခွင့်နဲ့မပုံတင်ခွင့်လျှောက်ထားခဲ့တာဖြစ်ပြီးဖက်ဒရယ်ဒီမိုကရက်တစ်ပါတီနဲ့ပြည်ထောင်စုဒီမိုကရေစီပါတီတို့ကတည်ထောင်ခွင့်လျှောက်ထားတာဖြစ်ပါတယ်။နိုင်ငံရေးပါတီတွေမှတ်ပုံတင်နိုင်ပြီလို့ရွေးကောက်ပွဲကော်မရှင်ဘက်ကဇန်နဝါရီလ31ရက်မှာထုတ်ပြန်ကြေညာခဲ့ပြီးတဲ့နောက်မှာသတင်းပတ်နှစ်ပတ်အတွင်းပါတီ၄ခုကအခုလိုကြိုးပမ်းလာတာပဲဖြစ်ပါတယ်။ရွေးကောက်ပွဲကော်မရှင်ဟာနိုင်ငံရေးပါတီတွေမှတ်ပုံတင်မှုဆိုင်ရာနှီးဥပဒေတွေကိုဇန်နဝါရီလ1ရက်နေ့မှာအတည်ပြုထားတာလည်းဖြစ်ပါတယ်ရှင်။စကိုင်းတိုင်းကသာမြို့နယ်မှာစစ်ကောင်စီတပ်ကအင်အား200ဝန်းကျင်နဲ့တပ်တို့လည်းအင်ဂျင်နဲ့လေပိုရွာတွေကိုနမြေရှင်းလင်းရေးလှုပ်ခဲ့တာကြောင့်နေအိမ်900နီးပါးမိလောင်ပျက်စီးခဲ့တယ်လို့ဒေသခံတွေကပြောပါတယ်ဖေဖော်ဝါရီလ17ရက်နေ့ကနေ23ရက်နေ့အထိစစ်ကောင်စီခြေလျင်တပ်ရင်းခလာရတနှစ်တက်ကနမြေရှင်းလင်းရေးလှုပ်ခဲ့တာလို့ဆိုပါတယ်အင်ဂျင်ရွာကနေအိမ်400နီးပါးအပြင်လေပိုရွာကအိမ်200ကျော်နဲ့တပ်တို့လည်းရွာကအိမ်80ဝန်းကျင်မိလောင်ကျွမ်းခဲ့တာပါအခုလိုစစ်ကောင်စီကနမြေရှင်းလင်းရေးကြောင့်အရသား3000ဝန်းကျင်လဲအိုးအိမ်ဆုံးခထွက်ပြေးနေရပါတယ်ဖေဖော်ဝါရီလ23ရက်နေ့မှာစစ်ကောင်စီတပ်ကပြန်လည်ထွက်ခွာသွားပေမဲ့ဒေသခံအများစုကတော့နေရမပြန်နိုင်ကြသေးဘူးလို့ဆိုပါတယ်မီးလောင်ပျက်စီးမှုတွေကိုလေးလာစောင့်ကြည့်တဲ့အဖွဲ့တစ်ခုဖြစ်တဲ့ Data for မြန်မာရဲ့စာရင်းတွေအရစစ်အာဏာသိမ်းပြီးချိန်ကနေ2023ခုနှစ်ဇန်နဝါရီလ31ရက်နေ့အထိစကိုင်းတိုင်းမှာနေအိမ်စုစုပေါင်း 4,300 ကျော်မီးရှို့ဖျက်ဆီးခံခဲ့ရပါတယ်ရှင်ရခိုင်ပြည်နယ်တောင်ကုန်းမြို့နယ်ရဲတပ်ဖွဲ့ကရဲအဝင်းခိုင်ကိုဖေဖော်ဝါရီလ14ရက်နေ့မနက်မှာစစ်ကောင်စီတပ်ကဖမ်းဆီးခေါ်ဆောင်သွားတယ်လို့သိရပါတယ်။ဖမ်းဆီးခံရတဲ့ရဲအဝင်းခိုင်ဟာတောင်ကုန်းရန်ကုန်ကားလမ်းမပေါ်မှာရှိတဲ့တောင်ပေါ်ကြီးစစ်စေးရိတ်ခိတ်မှာစခန်းမှုဖြစ်တာဝန်ထမ်းဆောင်တဲ့သူဖြစ်ပြီးမနေ့ကမနက်9နာရီခွဲလောက်မှာစစ်တပ်ကဖမ်းဆီးခေါ်ဆောင်သွားခဲ့တယ်လို့သူနဲ့နေဆက်သူတွေကပြောတာပါ။လက်ရှိမှာတော့သူ့ကိုတောင်ကုန်းအခြေစိုက်စကခတပ်မ9ဌာနချုပ်ကိုဖမ်းဆီးခေါ်ဆောင်သွားခဲ့တာဖြစ်ပြီးပါကြောင့်ဖန်စီခေါ်ဆောင်သွားတယ်ဆိုတာကိုတော့မသိရှိရသေးဘူးလို့ဆိုပါတယ်။ရဲအုပ်ဝင်းခိုင်ဟာတောင်ကုန်းမြို့နယ်ရဲတပ်ဖွဲ့မှာတာဝန်ထမ်းဆောင်နေတာတစ်နှစ်ကျော်အထိကြာမြင့်နေပြီလဲဖြစ်ပါတယ်ရှင်။ထိုင်းနိုင်ငံမြောက်ပိုင်းချင်းရိုင်ခရိုင်နယ်ကထန်းလွန်နဲ့နှုံကူတဲ့ပိတ်မိယာကနေအသက်ရှင်လျက်ကဲဆဲနိုင်ခဲ့တဲ့တောဝက်ဘော်လုံးအသင်းအဖွဲ့ဝင်တွေကနွန်တွန်ဆိုတဲ့လူငယ်ဟာပြည်ထိုင်နိုင်ငံမှာကွယ်လွန်သွားပြီလို့သိရှိရပါတယ်။အဲ့ဒီလူငယ်တေဆုံးတယ်ဆိုတဲ့သတင်းကိုသူကိုပညာသင်ဆုချီးမြှင့်ခဲ့တဲ့စီကိုဖောင်ဒေးရှင်းအဖွဲ့ကနေထုတ်ပြန်ခဲ့တာဖြစ်ပြီးတင်ဆောင်သွားတဲ့အကြောင်းရင်းကိုတော့ဆက်လက်ထုတ်ပြန်သွားမယ်လို့ဆိုပါတယ်။နွန်တွန်ဟာပြီးခဲ့တဲ့2018ခုနှစ်ဇွန်လမှာမိုးကြီးရေရှမ်းလို့
Kurema, Tadin Nabajoja, Pemi Nigera, Chebari, Turugo, Sashia Niba Ajama, Kese Aporiga, Kaka Kakene, Adashin Lia Keto Kayabi, Turugo Kese Kere Erikese Mua, Kabajo Kere Pia de Kule, Chekebarishin. တောင်လင်ခတဲ့ရင်ဌာနရဲ့နေစဉ်သတင်းအစီအစဉ်တွေကိုတင်ဆက်ပေးသွားကြရပဲဖြစ်ပါတယ်မြန်မာနိုင်ငံသူနိုင်ငံသားအားလုံးဘေးအန္တရာယ်အမျိုးမျိုးကနေအမြန်ဆုံးလွတ်မြောက်နိုင်ကြပါစေရှင်